ခက်ဘက်ကျိုးကရှိတော့ခော့ပြောက်ပြီးတော့ရိုက်လိုက်ပြီးဆိုနောက်ကကျိုးအဖျားဘိုက်ကိုလာပြန်ပတ်တာလေအကျိုးကဒီနားလေးဘက်ခံထားတော့ဘိုက်မှာရှိုးရည်ရည်လဲတာဆိုတော့လေအဲ့ပြောမပြတ်တတ်အောင်နားရဲကွာမင်းတော့တော်တော်ခံနိုင်ရှိတယ်ပြိတဲ့ဘလူမီယာမမြင်ချင်မအဆုံးဖြစ်သွားပြီအဒီဒီစိတ်ကြကြုံမှာတော့ဒီကကိုဆိုင်ဆိုင်ရဲ့ငွေဘောကအမေနေရနေတွေ့ဆောင်ထားပါတယ်။ဟုတ်ကဲ့။ခုနကပြောပြတာ။တော်တော်နောက်ကြပထွေးပေါ့ပထွေးပေါ့။တယောက်ကကတော့ကျန်ပြီးပြောမယ်။တော်တော်လေးကိုပေါက်သွားတယ်နော်။အဲ့တော့ဒါပကြီးလည်းပြောပြပါဦး။ပကြီးကနှခမ်းကိုက်တဲ့ဟာလေးအများပေါက်သွားတယ်။ကိုလင်းဆုံးပြောရမယ်ဆိုတော့ကိုကိုပောက်တယ်လို့လည်းမခံစားရပါဘူးပေါ့နော်။ဘာလို့လဲဆိုတော့ပကျူဒီစိတ်ကကြိုးမှာ၃စင်းနဲ့ပါခဲ့တယ်။ပါခဲ့တဲ့အခါမှာအကောင်းဆုံးပကျူစူးစမ်းပြီးတော့တုပ်ဆောင်ခဲ့တယ်။တခါမှမလုပ်ဘူးတဲ့ character လည်းဖြစ်တယ်၊ဇယုလည်းဖြစ်တယ်။အဲ့ချိန်မှာအဝင်ဝင်ကြလို့ဟိုထင်ပါတယ်။အဲ့ကြောင့်မို့လဲဟိုဒီဟာကိုထိုးစရာလေးတခုလိုဖြစ်သွားရင်လို့မြင်ပါတယ်ဟုတ်။ဟုတ်ကဲ့ white ထူတာနော်။အဲ့ပေါ်မှာရှင်လည်းပါရယ်လေ။မားတို့လည်းပါ။အဲ့ပေါ်မှာမင်းရှင်းနေခေါ်ခေါ်ပြီးထိုးဟုတ်တယ်။အဲ့ပေါ်မှာလည်းကိုဘလို့စိတ်လည်းမဆိုးပါဘူး။အာအရင်ခံစားလားပျော်လားဆိုတော့လည်းပျော်ရွှင်တာလည်းမရှိပါဘူး။အကောင်းဆုံးကိုအလုပ်ကိုလုပ်ခဲ့ရယ်။အဲအတိမတ်ပြုတဲ့ပရိသတ်တွေလည်းရှိသလိုအတိမတ်မပြုတဲ့လူတွေလည်းရှိအမျိုးမျိုးပဲပေါ့နော်။အဲကြောင့်မို့ဘာဖြစ်ကိုလုပ်ခဲ့တဲ့အလုပ်မှာအကောင်းဆုံးလုပ်ခဲ့တဲ့လူပဲဖြစ်ပါရဲ့ဟုတ်။ဟုတ်အဲ့လိုသံဝင်ငန်းရိုက်ဖို့တော့2ယောက်ပေါ့နော်ဒါနည်းနည်းလေးချိုးချိုးရှမ်းရှမ်းဖြစ်ခဲ့ရမျိုးတွေရှိတာပေါ့မှတ်တရလေး။တစိုးတစ်စင်းမှမရှိဘူး။မရှိပါဘူးပကြီးတို့မရိုက်ခင်တည်းကဟုတ်တယ်2ယောက်ကပကြီးတို့ရှစ်တင်မှာမီတင်တွေလုပ်ရတယ်ဆွေးနွေးရတယ်ဆရာကြီးနဲ့တိုင်ပင်ရတယ်အများကြီးပကြီးတို့အရှိမပြင်ဆင်မှုတွေအများကြီးလုပ်ပြီးမှရိုက်ခဲ့တာဆိုတော့ဟုတ်တယ်ကိုတို့ကငကိုလေးကညီမလေးလည်းအဲ့ဒါကိုထက်အများကြီးနေပေမဲ့အဲ့စိတ်ဓာတ်ကိုတကယ်လေးစားတယ်အဓိကအဲ့ဒါပဲလေဟိုဇက်ကောင်ကိုပြည်ပြင်ဖို့ပဲစဉ်းစားတာဖြစ်တဲ့အတွက်ကိုတို့မှတခြားဘာမှမရှိဘူးကိုမောင်နှမတွေအဲဒါအတူတူစူးစမ်းကြမယ်ဆိုတဲ့အစိမ့်နဲ့အဲ့လိုမျိုးတခါမှမခံစားဘူးအဲ့တော့ဒါပကြီးနှခမ်းကိုက်တာကိုကြီးရိုက်လိုက်တယ်အဲမဟုတ်ရိုက်တော့ကမကိုက်သေးဘူးလေကိုမေးလိုက်လို့မင်းတော့တော်တော်ခံနိုင်ရှိနေပြီပဲဆိုတော့မှလှည့်ပြီးကိုက်လိုက်တာအဲလှည့်ကိုက်လှည့်ကိုက်တော်တော်လှရတော့နှခမ်းတကယ်အဲကိုလှရလို့လည်းမထင်ပါဘူးအဲနှခမ်းဒါအကျိုက်နေညီမလေးခေါ်ရမလားအကူကလည်းကိုအော်ရတာလည်းပြောလီစာအားအားကြရတဲ့ဒါရိုက်တာဖြစ်တယ်ပေါ့နော်အကူကအစတည်းကဝေးရမယ့်အင်ဂျီကလာသူကတော့မျက်နာမှာဟိုမျိုးသမီးရဆိုတာနှခမ်းကြီးမီမီရဲရဲနဲ့အဲ့လိုမျိုးမနှင်းစီဆိုမီမီရဲရဲနဲ့အဲ့လိုမျိုးမိမ့်မမျိုးကွာနည်းနည်းဆက်စီဖြစ်တဲ့ပုံစံမျိုးပေါ့အဲ့လိုမျိုးဆိုတော့နှင်းစီတော့မှအခုဒါညီမလေးအခုပန်ထားတဲ့အရောင်ပေါ့အဲ့ဒီကလာအဲ့တိုင်းကိုဒီတေးပြောတာဟုတ်ညီမလေးကလည်းဒီတေးလို့တာပတိအဲ့တော့အဲ့နှက်ခန်းကြီးကလည်းကိုကြိုက်တဲ့နှက်ခန်းကြီးလည်းဖြစ်တော့ကို့လည်းမြင်နေကြနှက်ခန်းကြီးလည်းဖြစ်တော့ကိုနဲ့လိုက်ဖက်သွားရလို့ထင်ပါတယ်။စိတ်နေတယ်ဆိုရင်မဲ့ပကြီးတို့ကအရင်တော့ကလည်းဒီလိုမျိုး character ရတာကိုပကြီးသဘောကျအဓိကကျတော့တချို့ချို့ရကြတာမင်းမီယူယူညာမင်းမီပဲဖြစ်တဲ့ညာဖြစ်တဲ့ဆိုတာထက်ပကြီးက character ကိုဟိုယူတာ character ယူတာပြအရင်တော့ကလည်းမြင်မှာပါပကြီးတို့တခန်းဆိုလဲရိုက်ခဲ့တဲ့နှက်ခန်းဆိုလဲအဓိက character မှာအဝင်ခွင်ကျကိုလုံးနိုင်တဲ့ဟာကိုအမှုပညာလို့သတ်မှတ်တယ်ပေါ့နော်။အဲ့ကြောင့်မို့လဲပကြီးဟိုစပြီးတော့ကိုအော်တာစပြီးပြောကြရက်ညီမလေးရိုက်ရမယ်ဒီနေရာညီမလေးရိုက်ပေးပါဆိုရဲခေါင်းစင်နဲ့လာတာဖြစ်တဲ့အတွက်ပကျိုးလည်းငင်းရမယ်ဒရိုက်တာထဲမှာလည်းမပါအောင်ငင်းလည်းမငင်းဝင်ဘူးပေါ့နော်အဲ့တော့အကောင်းဆုံးစတော့ကြောက်ငဲတော့ကြောက်တာပေါ့လေဒီဟာငါ့ကိုဘယ်လိုဝေဖန်မလဲဆိုတဲ့ဟာမျိုးတော့စိုက်ကိုတော့ဖြစ်ပြီးတယ်ဒါပေမဲ့အကောင်းဆုံးတော့လုပ်ခဲ့ပါတယ်အာကိုအော်တာကိုလည်းယုံကြည်ပြီးတော့ကံလန်းပေးတဲ့အတွက်လည်းကျေးဇူးတင်တယ်ရိုက်ကူးခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကိုနော်တော့ဘာတွေဒါအကျွေးမပေးလို့ရိုက်ခဲ့ရဆိုပြီးတော့လည်းထိုးကြရဲ့ရှင်းတဲ့အဲ့ဒီရောက်တော့ကိုကြီးအကျွေးမတောင်းပါဘူးမြေလက်ကားကြည့်ရပါအခုကိုဟုတ်ကဲ့ပါအခုကဘာနဲ့ဘယ်နှချက်လောက်ရိုက်လာအချက်ကြီးတော့များတယ်ဘာလို့ဆိုတော့လေဟိုကိုအော်ရတာလိုချင်တဲ့ position မျိုးရယ်ကင်မရာ angle ကြီးကြောင့်ရိုက်ရတာတကြောင်အဲပထမကိုတို့တွေနောက်ကျောင်းကနေရိုက်တာဖြစ်တဲ့အတွက်မထီအောင်ရိုက်တယ်အဲမထီအောင်ရိုက်တော့ညီမလေးအနေနဲ့ကဒါ item လောက်ပါတအားခက်သွားပြီသူအထီမှန်းမှမသိတာအဲ့တော့ညီမလေးရဲ့ကျောကိုအဲ့ဒီ rubber ပြားပေါ့အဲဆိုးပြားခံပြီးတော့အဲတစ်ချက်ခံပြီးတော့ရိုက်တယ်ညီမလေးနာတယ်ညာတော့နှစ်ထပ်ခံလဲနာတာပါပဲဒါပေမဲ့ညီမလေးကမပြောဘူးမပြောနှစ်ခါလောက်အဲ့လိုနှစ်ထပ်ခံပြီးနှစ်ခါလောက်ရိုက်ပြီးတော့မှနားရယ်ဆိုတော့မှအဲ့မှနောက်ပိုင်းပြန်ရိုက်တဲ့ဟာလေးဆိုကိုနည်းနည်းလေးအားလဲလျော့သွားပြီးတော့လေကိုလည်းနည်းနည်းအားနာတာလေးပေါ့အဲ့စိတ်ကလေးတော့ဖြစ်နေတာပေါ့အားလေးတော့အမှတ်တရအောင်တကယ်ရောနားခဲ့တယ်ပြောပြပါဦးအဲ့နားရယ်ပထမတော့ကဒီလိုမျိုးဟန်ပဲရိုက်ခိုင်းတာအတည်းအောက်ကနေအိုက်တင်လောက်ရတာပေါ့နော်ဟန်ပဲရိုက်ခိုင်းတဲ့အခါကျတော့ဒီလိုဟိုကပတ်အကြနဲ့ပတိအားနဲ့អော်တာတစ်ထက်တည်းမကြအောင်မှန်ပြီးလုံးလို့မရအောင်ပေါ့နော်ဒီတကယ်မထီတော့အဲ့တော့ဟိုသူကခော့ပြောက်ကိုခံရတယ်ခော့ပြောက်ကိုဘယ်တော့ပဲခံသားပြီးမယ်လဲခပတ်ကျိုးကရှိတော့ခော့ပြောက်ဒီလိုရိုက်လိုက်ပြီးဆိုနောက်ကကျိုးအဖျားဘိုက်ကိုလာပြန်ပတ်တာပကျိုးကဒီနားလေးဘက်ခံထားတော့ဘိုက်မှာရှိုးရည်ရလေတာဆိုတော့လေအဲ့
ပြောမပြတ်တတ်အောင်နားတယ်ကွာပြောမယ်ဆိုလို့ရှိရင်ပေါ့အမေတချို့အချက်ကြီးကကိုကြီးအနာဝါမှဆိုလို့ဟိုနားလို့မပြောခဲ့ရလေနောက်ဆုံးမှပြောတာနောက်ဆုံးတော့ဘယ်လိုမှမခံစားနိုင်တော့ဘူးမခံစားနိုင်တော့ဆိုတာနာတဲ့ရုပ်ကြီးပောက်သွားမှာဆိုလို့ဒီတဲ့မနှင်းစီကနာလဲနာရမယ်ဒါကို feeling တစ်ခုလိုလဲပြောရအောင်ဆိုတော့ဒါကြီးတအားနာသွားလို့ရှိရင်မျက်နှာအိုက်တင်ကိုမလုံနိုင်မှာဆိုလို့ပေါ့နော်အဲကြောင့်မို့နာတဲ့အကြောင်းတော့ခွေးရောပြောလိုက်တာရှိုးရည်ရဖြစ်နေဟောပြဲတဲ့ချိန်မှာတော့ရှိုးရည်ရမှာစေးတောင်အဲ့ချွတ်တီမှာပဲနေရတယ်ဒါတော့ဝမ်းသာချိန်နိုင်ရတာပေါ့နော်ကိုလိုတွေအရှိမလည်းအဲ့လိုမျိုးအခန်းနည်းနည်းနဲ့အဲကောင်းမလားဆိုပြီးလုတ်ခဲ့ဘူးတဲ့ဇာကားတွေရှိဘူးပါတယ်ရှိဘူးပါတယ်ဒါပေမဲ့အဲ့လိုမျိုးမထီရောက်ခဲ့ဘူးပေါ့ဒါကတော့တကယ်ကိုထိထိရောက်ရောက်ဖြစ်သွားတော့ပူပြီးချိန်နိုင်ရတာပေါ့ညီမလေးရဲ့အဓိကပဲကြည့်ပြောတာဇက်ရုပ်ပေါ့နော် character ရတယ်ပေါ့နောက်တစ်ခုကကြတော့ဟိုဒီဇက်တစ်ခုလုံးဝဒီဇက်တစ်ခုလုံးဝမကြီးတို့နှစ်ယောက်ကြောက်လို့ဖြစ်သွားတာပေါ့နော်ဖြစ်သွားရဲ့ဆိုတာပြောချင်တာစပြီးတော့ငှားကြတဲ့ကပဲကြည့်လို့ဒီနေရာခက်ခဲတယ်အများကြီးစဉ်းစားခဲ့ရတယ်တမျိုးနှစ်ယောက်လုံနိုင်မယ်လို့ထင်တယ်ဒီဇက်ရုပ်ကြောင့်ဒီဇက်ကဖြစ်တယ်ဆိုတဲ့ဟာပေါ်မှာကိုပေါ့သွားလို့ရှိလို့ရှိရင်အနောက်ကအက်တာရီပါပေါ့သွားမှာဘူးသူကစိုးရိမ်နေပေါ့နော်အဲကြောင့်မို့ဟိုသိချာလေးစူးစမ်းပြီးတော့ရိုက်ခဲ့ရပါဘူးခန္ဓာနာနေပန်းသိနေတော့သူပေးရတယ်ပြောနေရတော့ဒါတမျိုးကိုမလာဘူးရွယ်ဖို့ရင်ကညီလေးနဲ့ညီမလေးပေါ့သူတို့တွေကအများအားတကယ်ပေးတဲ့လက်တစုံပဲသူတို့တွေကလေကိုကဒီတိုင်းပဲဖိတ်လိုက်တာအဲ့လိုသူကကိုတော့ပြေးလိုက်เยเซียเฮ้ยบลาวเลยมี56เต็มหมดแล้วชิมาครับดีสึกกะจูมาบิจูปาวินเนี่ยลูกปัญญาရှင်ตลอดมาแล้วปริตัตติต้องตะนี่เนี่ยลูกปัญญาရှင်แลปาได้วายติสอนเนี่ยอายปาได้พี่ก็กูซ้ายโหแลไม่ตุนีได้ษัยยงโหเนี่ยไม่ตุนีได้ไอเทมโหเนี่ยจี้อ่ะมั้ยโหเนี่ยยินบาได้บิจูแลกองสุจูซ่าได้ဖြစ်တဲ့ด้วยไลน์ออกไปอัพให้ลูกไปก่อนบาได้ชิครับဟုတ်ကဲ့ပါဒီကားလေးကတကယ်ဆိုကျွန်တော်တို့ကဟိုဇက်ဝင်ကမ်းမှာတကယ်အနည်းဆုံးပါတယ်ပြီးတော့ကျွန်တော်တို့အရန်ကြိုက်တဲ့ကိုနိုင်ကြီးပေါ့ကိုကျော်ရဲ့အောင်မမျိုးတဏ္ဍာထုံးအဲเนาะပြီးတော့ညီလေးတွေဒါနေထို့တို့เนาะနောက်ပြီးတော့ထွန်းပလဲတို့ဒါပြီးတော့အားလုံးချစ်တဲ့ဆိုင်းဆိုင်းကိုတော့လုံးဝတစ်ခါမှမတွေ့ဘူးတဲ့ character နဲ့တွေ့ရမှာအဲ့တော့ရတာလည်းတော်တော်ဆုံတယ်ဒီဇက်ကားလေးကထူးထူးခြားခြားဖြစ်တယ်အဲ့တော့နှစ်ရက်နေမှာလည်းယုံတင်ပါပြီအားလုံးအားပေးကြဖို့ဖိတ်ခေါ်ပါတယ်ဒီစီမားရဲ့